မင်္ဂလာပါရှင်ကျွန်မတေကပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လာမယ့်24နှစ်ဒီကနေ့ဇွန်လ30ရက်နေ့3နှစ်ကနေဇွန်လ31ရက်နေ့ဖန်3နှစ်အတွင်းမိုးကြီးနိုင်မဲ့ဒေသတွေကိုမုလတသူတေတီဝန်နိုင်ခံမှန်းပေးတဲ့ဆွေအကြောင်းကိုဖော်ပြပေးခြင်းပါတယ်မုလတသူတေတီဝန်နိုင်ကတော့24နှစ်အတွင်းမှာမိုးရေကျဉ်3လက်မကနေ9လက်မကအထိရရှိနိုင်တဲ့ဒေတာတွေကိုဒီနေ့ဇူလိုင်လ30ရက်နေ့စနေနေ့မှာအခုလိုထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်တောင်ပိုင်းတန်ရွဲမြို့ရဲ့အောက်ဘက်3လက်မအထက်ဖြစ်ပါတယ်။ ARD တိုင်းပသိမ်မြို့နယ်ကြုံပြောငတိုင်းချောင်အတုံးကျောင်းကုန်ပန်းတနော်သားပေါင်းငွေဆောင်ချောင်းသားမြောင်းမြောင်းဝါခေမဟင်္ဒရာညောင်တော်ဘူအိုပင်မြို့တွေမှာတော့3လက်မအထက်ကနေ6လက်မအခန့်အထိမိုးရွာသွန်းနိုင်တယ်လို့ဆိုပါတယ်။မိုးပြန်းနိုင်ပြီးတော့မိုးရေကျဉ်3လက်မအထက်ရွာသွန်းနိုင်တဲ့ဒေတာတွေကတော့ရှောင်းတိုင်းမှာဆိုရင်ရန်ကုန်မြို့နယ်မှာတလက်မတက်တန်လင်းကြောက်တန်းခရမ်းသုံးကွာကုန်းချံကုန်းမှော်ပြီးထောက်ချံလှဲကိုဓာပိန်ဖောင်ကြီးလို့ဖြစ်ပါတယ်။ပဲခူးတိုင်းမှာတော့၃လက်မအထက်ရွာနိုင်ပါတယ်။ပဲခူးအင်းတကောကဝတာဝဖျားကြီးကတုတ်တနတ်ပင်တက်ကလာဝကြောက်ကြီးကညိုကွင်းပဲနယ်ကုန်းကြောက်တကာပိန်စလုံးညောင်လေးပင်မတောက်ပြွန်တစားဒါယုတို့ဖြစ်ပါတယ်။ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာတော့၃လက်မအထက်ရွာသွန်းနိုင်ပြီးမြို့နယ်အားလုံးကတော့ထီးစတာထီးကလောငပြောတော်ရှမ်းရွာတဲ့ဝင်းစိန်လှိုင်းပွဲပိနေတော်ပိုင်ကျုံစတဲ့ဒေသတွေမှာငါးလက်မအထက်ရွာနိုင်ပြီးမိုးအလုံးများနိုင်မယ်လို့ဆိုပါရယ်တရင်းနိုင်တိုင်းမှာတော့၃လက်မအထက်ရွာနိုင်ပြီးတော့ဘေးမြို့အထက်ပိုင်းဒေသအလုံးရွာသွန်းမယ်လို့ဆိုပါရယ်မိုးပြည်နယ်ကြိုက်ကမိမြို့မှာတော့မွေးရေချင်းစံချိန်တက်တင်နေဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရယ်2023ခုနှစ်ဒီနေ့ဇူလိုင်လ30ရက်နေ့မြန်မာစံတော်ချိန်9နာရီခွဲချိန်တန်းထွာချက်အရဇူလိုင်လရဲ့24နှစ်အတွင်းမှာရွာသွန်းခဲ့တဲ့မိုးရေစံချိန်တက်ကတော့ Jackme မှာဒီနေ့30ရက်9လ2023မှာ348မီလီမီတာ13.66နဲ့မိုးရေချင်းစံချိန်တက်တင်ခဲ့ပါတယ်။ဆက်လက်ပြီးတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကတော့မြေကြီးမှု3ပေးချက်အခြေအနေထုတ်ပြန်တဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဒီနေ့ဇူလိုင်လ30ရက်တနင်္လာနေ့ထုတ်ပြန်ချက်အရနိုင်ရင်မြင့်ရဲ့စိုးရင်ရေမှန်မှာတည်ရှိနေမှုအခြေအနေကတော့ဒီနှစ်မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေအရနိုင်ရင်မြင့်ရာမိုးကောင်းမြို့မှာရင်းမြို့ရဲ့စိုးရင်ရေမှန်အထက်ကိုတလမခန့်ကြော်လုံရောက်ရှိနေပါတယ်။အဆိုပါမြင့်ရဲ့ကတော့နောက်တရက်အတွင်းမှာပေဝက်ခန့်မြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရေမှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒါကြောင့်မိုးကောင်းမြို့နယ်အတွင်းမှာရှိတဲ့မြေကမ်းအနီးမြင်းနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လေဖိအားနဲ့ရောင်းအခြေအနေဖြစ်ပေါ်နေတယ်လို့မလို့သားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနထုတ်ပြန်တဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဇူလိုင်လ30ရက်နေ့ဒီနေ့မြန်မာစံတော်ချိန်2နာရီချင်းထုတ်ပြန်ချက်အရဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေရတော့အိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းနဲ့ရင်းနှက်ဆက်စပ်လျက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်ကမ်းခြေလီမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရှောင်းဝန် low pressure area ဟာဘင်္ဂလားပြည်နယ်ကိုအနောက်မြောက်ပိုင်းနဲ့ရင်းနှက်ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းနဲ့အနောက်ဘင်္ဂလားပြည်နယ်ကမ်းခြေလီမှာဆက်လက်တည်ရှိနေပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ30ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ဒီတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းမှာကယားပြည်နယ်မှာတိမ်သင်းတဲ့ဖြစ်ထွန်းခဲ့ပြီးမကွေးတိုင်းဒေသကြီးမှာနေရာကွက်ကြားနေပြည်တော်စကိုင်းတိုင်းဒေသကြီးအောင်ပိုင်းနဲ့ချင်းပြည်နယ်မှာနေရာကျင်းကျင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာစင်စင်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမှုတက်ကြုံရွာခဲ့ကမန္တလေးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မြို့ပြည်နယ်တွေမှာဒေသအလိုက်နဲ့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြီးတော့မူကြီးခဲ့ပါတယ်မသားမော်ရမွေးချင်းတွေဟာကြိုက်ကမိမျိုးမှာ 13.66 လက်မှဖအံမျိုးမှာ 9.88 လက်မှရေးမျိုးမှာ 8.8 လက်မှပေါင်မျိုးမှာ 8.53 လက်မှဒီလေးမျိုးမှာ 9.8 လက်မှဒဝဲမျိုးမှာ 6.54 လက်မှမူရမျိုးမှာ 6.18 လက်မှလောင်းလော့မျိုးမှာ 6.32 လက်မှချောင်းဆောင်မျိုးမှာ 9.83 လက်မှမော်ရမြန်မျိုးမှာ 9.09 လက်မှတန်ရွင်းမျိုးမှာ 9.59 လက်မှတထုံမျိုးမှာ 9.32 လက်မှလမ်းပွဲမျိုးမှာ 4.18 လက်မှ၊ကြိုင်မျိုးမျိုးမှာ 4.61 လက်မှနဲ့ဥရာဝမှာ 4.25 လက်မှတွေဖြစ်ပါတယ်။အင်္ဂလားပြည်နယ်ရဲ့အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွာချက်တွေရတော့အိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းနဲ့ရင်းနှက်ဆက်စပ်လျက်ရှိတဲ့အနောက်မြန်မာပြည်နယ်ကမ်းခြေတွေမှာဖြစ်ပေါ်နေတဲ့လေဖိအားနယ်ရေဝန်ကတော့မြန်မာပြည်နယ်ရဲ့အနောက်မြောက်ပိုင်းနဲ့ရင်းနှက်ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းနဲ့အနောက်မြန်မာပြည်နယ်ကမ်းခြေတွေမှာဆက်လက်တည်ရှိပါတယ်။က
ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားလုံးကောင်းပါမယ်။မနက်ဗန်မနက်ချိန်ထိခံမှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်မှာနေရာကျဲကျဲ၊မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်မှာနေရာစိမ့်စိမ့်နဲ့ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမုတ်တင်ကြုံရပြီးရောင်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊သတင်းတိုင်းတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မုတ်ပြည်နယ်တွေမှာဒေသအလိုက်နဲ့ဘူရိုက်ဒေသကြီးနဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်။ကျောင်းရန်ရှာနှုတ်ပြဖြစ်ပါတယ်မြမပင်လေပြင်းမြမကံရံတက်ရှောင်းနဲ့တန်းတော်ပင်လေပြင်းဒီမှာရပါရန်ကမိုးသက်လေပြင်းနေကြရောက်ပြီးလှိုင်းကြည့်ပါမယ်မိုးသက်လေပြင်းကြရောက်စင်မှာရေပြင်းမြေပြင်းမြေပြင်းဟာတနအီကိုမိုင်40ကနေ45မိုင်တိတိုက်ခတ်နိုင်ပါတယ်လှိုင်းမြေဟာမြမကံရံတက်ရှောင်းနဲ့တန်းတော်ပင်လေပြင်းဒီမှာ9ပေကနေ13ပေကရှိနိုင်ပါတယ်နောက်နှစ်အတွက်ခံမှန်းချက်ကတော့မိုးတုံလေးအားလုံးကောင်းပါမယ်နေပြည်တော်နဲ့နေထွိုင်အတွက်ကတော့မြက်ဗန်မနဲ့ချိန်လေးခံမှန်းချက်ဟာနေရာကွက်ကြမိုးတက်ကြုံရပါမယ်ကျောင်းရန်ရှာနှုတ်ပြဖြစ်ပါတယ်ရံမျိုးနဲ့နေထွိုင်အတွက်ကတော့မြက်ဗန်မနဲ့ချိန်လေးခံမှန်းချက်ဟာမိုးသင်းတင်ထစ်ကြုံရပါမယ်ကျောင်းရန်ရှာနှုတ်ပြဖြစ်ပါတယ်နယ်လေးမျိုးနဲ့နေထွိုင်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြမှုတင်ကြုံရပါမယ်။ကျွမ်းရံရံနှုတ်ပြဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အခုရက်ပိုင်းနိုင်ငံတဝန်မြို့အများစုမှာမိုးကြီးညှိရှံနေတာကြောင့်ကားရေးလာရေးခက်ခဲနေတယ်လို့ဒေသခံတွေစီကလည်းသိရပါဗျ။ဒီနေ့မှတော့ပဲခူးမြစ်ရာစိုးရင်ရေမှန်ရောက်နေတာကြောင့်မြေကန်းနီးနဲ့မြင်းနေပိုင်နေထိုင်သူတွေသတိပြုနေထိုင်ကြဖို့မိုးလွသားနဲ့ဇလားဗေဒကလည်းထုတ်ပြန်လာပါဗျ။မလွတ်သားနဲ့ဇလားဗေဒရဲ့အခုမနက်6နာရီခွဲညရင်တိုင်းထွာချက်အရာလည်းပဲသဘောမြင့်ရင်အမြင့်ဆုံးတက်နေပြီးတော့ဘီလင်းမြင့်နဲ့တောင်းရင်မြင့်ကလည်းတိတိတတ်တာရေတက်နေတာကိုတွေ့ရပါတယ်။ AR မြင့်စီးစင်းနဲ့မြင့်ကြီးနာဗမော်ရွှေကိုကတာတပိတ်ချင်းတကြောမှာမြင့်ရင်တက်နေတယ်လို့သီဘောရွှေစားရန်ကဒေါထရီမြင့်ရင်ကလည်းတက်နေတာကိုမလွတ်သားဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒါကြောင့်ဒီကနေ့ညနေပိုင်းအထိတိုင်းနာရီကရင်မွန်ဘကုန်းရခိုင်ရှမ်းကုန် AR စတဲ့ဒေသတွေမှာမိုးကြီးနိုင်ပြီးတော့ရွာရံရှာနှုတ်ပြည်ကလည်းရှိနေပါတယ်။နောက်နှစ်ရက်ထိအဲ့ဒီဒေသတွေမှာမိုးကလည်းပိုးမယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ကမ်ဘလူမှာဇူလိုင်လအတွင်းမှာမွေကိုင်းခံရသူ12ဦးထက်မနည်းရှိပြီးတော့တအုပ်ပွက်လွန်သွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။စကိုင်းတိုင်းကမ်ဘလူမြို့နယ်မှာဇူလိုင်လအတွင်းမွေကိုင်းခံရသူ12ဦးထိရှိပြီးတော့တအုပ်ပွက်လွန်ခဲ့တယ်လို့စစ်ဘေးရှောင်တွေကူညီပေးနေသူကဆိုပါတယ်။မွေကိုင်းခံရတဲ့အထက်မှာအမျိုးသား9ဦးနဲ့အမျိုးသမီး3ဦးဖြစ်ပြီးတော့တန်တဲ့သူတွေရဲ့အစင်းတွေကိုစုံစမ်းနေစေဖြစ်ကကွယ်လွန်သူတွေဟာဇူလိုင်လ14ရက်ကမွေဆိုးကိုက်ခံရတဲ့ချက်တင်းတိုင်းနယ်ကအသက်50ရွယ်ဦးစင်ချုံဖြစ်တယ်လို့သိရပါဗျ။ကျောလာတကြွလှုပ်ရှားသူများအဖွဲ့တာဝန်ရှိသူကတော့ဆုံးသွားတဲ့တယောက်ကစေကူသားမှုမလုံလောက်လို့ဆုံးသွားတာ။တန်တဲ့သူတွေကတော့တတ်တာကြပြီလို့ဆိုပါဗျ။ကောက်လူမျိုးနဲ့မှနေရာနဲ့တောင်ရာတွေလည်းမလုံနိုင်ဘူးလို့သူကဆိုပါဗျ။မွေကိုက်ခံရတဲ့သူတွေရဲ့အရေးအတွက်ဟာဒိဋ္ဌပုံမှုများပြနိုင်ပြီးတော့မွေစိတ်ဖြစ်စေတယ်ရှိပေမဲ့လုံလောက်တဲ့အခြေအနေမရှိသေးဘူးလို့ဆိုပါရစေ။ကမ်ဘလူမှာတော့စစ်ဆောင်ဦးရေ3000ဝန်းကျင်ရှိပြီးတော့နီးစပ်ရာတောတောင်တွေထဲတည်ထိုးပြီးတော့နေထိုင်ကြတာဖြစ်ပါရစေ။ဆက်လက်ပြီးတော့တနိုင်ငံလုံးမှာအခုနှစ်6လအတွင်းမှာမိလောက်မှု942ကျန်းရှိခဲ့ပြီးတော့လူ55ဦးကွယ်လွန်ခဲ့တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တနင်္ဂနွေနေ့အတိုင်းတာနဲ့အခု2023ခုနှစ်ဇန်နဝါရီလကနေကျွန်လကုန်တင်6လအတွင်းမှာမိလောက်မှုအကျဉ်းရ942ကျဉ်းဖြစ်ခဲ့ပြီးတော့မိလောက်မှုကြောင့်လူပေါင်း1852ယောက်မိဘတင်ခဲ့ပြီးတော့လူ55ယောက်ကွယ်လွန်က126ယောက်တန်ရာရရှိခဲ့တယ်လို့မိသက်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အစီအစဉ်ရသိရပါတယ်။ဒါ့အပြင်နေအိမ်ဆက်ရုံအလုံးရုံတွေအပါအဝင်အဆောက်အုံ2500ကျော်ပြည့်စည်ခဲ့ပြီးတော့ဆောင်ရွက်မှုတန်ဖိုး13.66 ဘီလီယံထိရှိခဲ့တယ်လို့သိရပါတယ်။မိလောက်မှုတွေက6သိန်းရာသီမှမဟုတ်ဘဲနဲ့အခုလိုမိုးကာလတွေမှာလည်းဖြစ်လာတယ်။ဒါကြောင့်မိလောက်မှုဖြစ်စဉ်တွေမဖြစ်မှပြည်စင်းဆုံးရှုံးတာတွေရော့ကျသွားမယ်။အားလုံးကမိကိုသတိနဲ့အသုံးပြုဖို့တိုက်တွန်းချင်တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့တာဝန်ရှိသူကဆိုပါတယ်။ပြီးခဲ့တဲ့6လအတွင်းမှာမိစားတင်လောင်ကျရတဲ့အဓိကအကြောင်းရင်းတွေကတော့မိဖို့မိပေါ်စာမိလျှက်စင်မိရှို့မိတော်မိနဲ့မိုးကြောပြက်တဲ့မိနေဖြစ်တယ်လို့သိရပါတယ်။ဒါအပြင်အခုနှစ်ရဲ့6လအတွင်းမှာမိလာမှုဖြစ်စဉ်တွေကိုနှိုင်းယှဉ်တဲ့အခါမှာတော့နှွေကာလအင်ဗလာတွေမှာမိလာမှု205ကျင်းဖြစ်ပွားခဲ့တာဖြစ်ပြီးအင်ဗလာတလာထဲမှာလည်းကွယ်တော်သူ16ယောက်ထိခိုက်ဒဏ်ရာရရှိသူ21ယောက်နဲ့အများဆုံးလဖြစ်ခဲ့တယ်လို့သိရပါတယ်။အခုထောက်ပြန်တဲ့ဆက်ရင်မိလာမှုတွေထဲမှာထိတွေ့တိုက်ပွဲဖြစ်ပွားရာနေပြည်တော်ကမိလာမှုမိရှိုးမှုကွယ်လွန်သူတွေရဲ့အချက်နဲ့ထောက်ပြန်ထားတာကိုတော့မတွေ့ရပါဘူး။မိသက်တပ်ဖွဲ့အနေနဲ့တိုင်းနဲ့ပြည်နယ်ခရိုင်တွေကမိသက်ဦးစီးဌာနတွေနဲ့ပေါင်းပြီးတော့မိလာမှုမဖြစ်ပွားစေဖို့မိလာမှုဖြစ်ရင်လည်းပြည်စည်းဆုံးရှုံးမှုနေပါစေဖို့မိဘတရုတ်ပြတာမိဘလက်ကမ်းစာတောင်းတွေဖျောက်ဝေတာမိဘသတိပေးပိုစတာစိုင်းပုတ်စိုက်ထူတာတွေပုံလုပ်ပေးနေတယ်လို့သိရပါတယ်ရှင်။
ဆက်လက်ပြီးတော့လှိုင်းပွဲမျိုးမှာနေနေကိုရေဝင်ရောက်တဲ့အတွက်ဘေးလွရာကိုယာယီရွှေ့ပြောင်းနေရတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။ကရင်ပြည်နယ်လှိုင်းပွဲမျိုးခခွေရွက်ကွက်မှာရှိတဲ့နေအတွင်းကိုရေတွေဝင်ရောက်နေတာဖြစ်တဲ့အတွက်အင်အားစု6စုကလူဦးရေ32ဦးကိုဘေးလွရာကိုယာယီရွှေ့ပြောင်းခဲ့ရတဲ့အကြောင်းသိရပါမယ်။လှိုင်းပွဲမျိုးမှာတော့ဇွန်လ29ရက်ညပိုင်းကတည်းကစကမိုးတဲတန်စွာရွာသွန်းပြီးတော့တောင်ကျရေစီးဆင်းမှုတွေကြောင့်မြင်းနေမိုင်းဖြစ်တဲ့ခခွေရွက်ကွက်တွင်ကိုရေဝင်ရောက်မှုဖြစ်ပေါ်ခဲ့ကြောင်းသိရပါမယ်။အဲ့ဒီရင်ဝင်ရောက်မှုတွေကြောင့်ပဲအင်အားစု6စုမှရှိတဲ့လူဦးရေ32ဦးကိုအမှတ်တော်အာမကမူလွန်ကျောင်းကိုတာဝန်ရှိသူတွေမိသက်တပ်ဖွဲ့အနေနဲ့လူမှုကွန်ရက်အသင်းဝင်တွေကညရင်းကျင်းရွှေ့ပြောင်းပေးခဲ့ကြကြောင်းသိရပါပါတယ်ရှင်။